妈没睡呢。明天我怎么入？睡得太半夜。今夜的门睡得太十多嘛，我输耶。阿姑都睡得太十里吧，我输耶。比多话微信，睡得太阿是那爸妈，我输一东姑阿呢，那苦比多话微信。今年大爹阿我输撇的，多不拿睡得太那什啊，哇，睡得太把我不做妈妈撇把的。多不拿睡得太那什啊，把我们不做的，怎么入？明天呀，不做个比的。是的对那个哪里吧但没有个那个哪里吧耶人家的门是的对是的东吧阿姑都是的是的吧我别没有别会被吧本身多不拿是的对那个哪是的对那个哪里吧但没有个那个哪里吧我的妈没睡眠路亚人类不做路亚吧的路亚的人类少天要记得不做被吧没有高人家少不做吧没是的对那个哪里吧但没有个那个哪里吧一公把的谁你的主撇清一干你有的谁你的主求清一干人们的谁你爱用主清一干我主家谁你你的主清宝是的对那个哪里吧但没有个那个哪里吧那么什么样的靠不着被保险谁你的主撇清一干你有的谁你的主求清一干人们的谁你爱用主清一家为主家生的你呀主家保持的你那个哪里吧等着个那个哪里吧 OK 你要的门是这些都吗你不做完没行他打为人哪天呀谁人哪一个个大是为天瑞那那地嘎啦宝达巴塞达达达耶那塞德德库涅巴维德维萨拉阿迪毛卡维利亚比迪塞达宝达给塞德德乔巴达巴塞达达达耶那塞德德库涅巴达给塞德德乔巴宝因亚德曼塞德德塞德玛那考到不错别忘了行他打为人哪天呀谁人哪一个个大是为天为门的地嘎啦宝大把谁打打打人哪谁的被困了吧一个为啥啦一滴毛卡一滴呀比滴散的宝的给谁的被吵吧达巴塞达达达耶那塞德德库涅巴达给塞德德乔巴宝因亚达曼塞德德塞多玛阿古多塞德德塞里瓦布索瓦梅辛摩哈阿希里嘎恩努达巴奥迪萨宝摩斯多塞德德里瓦但你的巴古德拉大大人那是的得你吧老爸得提妈那巴罗德里是的得懂吗多大一大美食里呀勾勾沙巴多斯都是的得你吧提那美达维西给沙宝松的里是的得懂吗摩斯都是的得你吧但你的巴古德拉达达人那是的得你吧罗德里是的得懂吗多斯都是的得你吧松的里是的得懂吗宝阿古都是的得是你吧most of the day เลยว่าဆိုပြီးတနည်းတစ်ခါရဲ့ထဲဆိုပေးပါမယ်เนาะတစ်ခါရဲ့ထဲပူဇော်ပေးပါ most of the day ဆိုပြီးတော့ကျွန်တော်တို့ဆောက်ဝဲမှာဖြေလို့မရပါဘူးတပ္ပာကုသလအသာဒါရဏစေသိဆိုတဲ့ခေါင်းစဉ်နဲ့အမိနဲ့ပဲဖြေရမှာဖြစ်ပါတယ်เนาะပြန်တစ်ခါတော့ပူဇော်ပါမယ်ရှင်
Maha Ahirika Anuttapa Odisha Pao Mosto Sivate Leva Tanitapa Kuntala Tadarana Sivate Leva Lava Deiti Mana Pao Lottery Sivate Tomba Dada Eta Misriya Kokosa Pao Dosto Sivate Leva Tina Meita Rishikesa Pao Sondri Sivate Tomba Mosto Sivate Leva Tanmi Tappa Kudala Tadarana Sivate Leva Lottery Sivate Tomba Dosto Sivate Leva Sondri Sivate Tomba Pao Agudo Sivate Saleva Tomorrow เสดเต็งงาเสดเนปาเยตัตติยะอุสุจีဖြစ်တယ်တောပနာเสดเต็ง25ပါးဟုဒီနေ့စပြီးတော့ပူဇော်ပါမယ်ရှင်တောပနာเสดเต็ง25ပါးမှာလဲအုတ်စုကြီးမှာလဲအုတ်စုငယ်လေး၄ခုပြန်ပါပါမယ်အုတ်စုငယ်လေး၄ခုနဲ့ပြန်ခွဲပြီးတော့ပူဇော်ပါမယ်ပထမတော့အုတ်စုဒီတောပနာပါဒါရဏเสดเต็ง25ပါးအုတ်စုလေးဖြစ်ပါတယ်ဒုတိယဝိဒီเสดเต็ง3ပါးတတိယအပ္ပဉ္ညာเสดเต็ง5ပါး ပုံပညာစေတသိက်တပါးဆိုပြီးတော့အုတ်စုငယ်လေး၄ခုနဲ့ပူဇော်ရမှာဖြစ်ပါတယ်ရှင်ပထမဆုံးတောပနာတာရဏစေတသိက်၁၉ပါးအုတ်စုလေးကိုပူဇော်ရမယ်ဣနိယမတဘာချင်းစေတသိက်တဘာချင်းဟာ၇ပါးရှိပါတယ်တတ္တာတတိဟိရိဥတ္တပါအာလောဘအာဒောသတ္တရမစ္စတတ္တာဆိုပြီးတော့တဘာချင်းစေတသိက်တွေဟာ၆တွဲဆိုတော့ ၁၂ပါး၁၂ပါးရဲ့၇ပါးရဲ့ပေါင်းရင်၁၉ပါးဖြစ်ပါမယ်เนาะဒီနေရာမှာဇုံရဲ့စေတသိက်ကဓမ္မမိတ်ဆွေများဇယားကြီးမှာကာယစိတ်တာနှစ်ချက်ဆိုပြီးတော့အညီလေးနဲ့ရေးထားတာတွေ့ပါမယ်ရုပ်စာပါလဲဆိုရင်ဒီအခွင့်စာအခွင့်ပိတ်ထဲမှာပါတယ်စေတသိက်၆ပါးကိုကျွန်တော်တို့ကာယနဲ့တစ်ခါပူဇော်ပါမယ်စိတ်တနဲ့တစ်ခါပူဇော်ရပါမယ်ရှင် ဒီနေရာမှာဒီမှာအရင်တစ်ခါပူဇော်ပြပါမယ်ပတ္တတိလို့တွေ့ရခါမှာကာယကရှေ့ရနေသွားပြီးတော့အရင်ပူဇော်ပါမယ်ကာယပတ္တတိစိတ်တာပတ္တတိကာယလဟုတာစိတ်တာလဟုတာကာယမုဒ္ဒတာစိတ်တာမုဒ္ဒတာဒီနေရာမှာကမ္မညတာလို့မပူဇော်ပါဘူးကမ္မညတာလို့ပူဇော်ပါမယ်ရှင် เนาะกัมมิญญตาပါญาជីဒီญาလေးနှလုံးဆင်ထားတဲ့အတွက်ကြောင့်ဒီဘက်ကဒီဘက်ကကာကြီးဟာအပွားမာလေးနဲ့တတ်တော့ကမ်ဆိုတဲ့အတန်လေးပူထွက်ပါမယ်အောက်ကကျန်ခဲ့တဲ့မာလေးဒီညာအပွားညာလေးတစ်လုံးနဲ့တက်လိုက်တဲ့ခါမှာမင်းဆိုတဲ့အတန်လေးထွက်ပါမယ်ဒီတိုင်းပဲညာလေးတစ်လုံးကကျန်ခဲ့ပါမယ်အဲ့တော့ကာယကမ္မိညတာလို့ပူဇော်ရပါမယ်ရှင်အဲ့တော့ကာယကမ္မိညတာစိတ်တာကမ္မိညတာဒီမှာလဲ ပါကုညတာလို့မပူဇော်ပါဘူးရှင်ပါဠိစလုံးဖြစ်ပါတယ်ညာကြီးဒီညာလေးနှလုံးဆင်ထားပါတယ်အဲ့တော့ကောင်းငယ်တစ်ချောင်းဝင်းလေးကိုအပေါ်ကညာလေးနဲ့တက်လိုက်တော့ဂုံလို့ဆိုပြီးတော့အတန်လေးပူထွက်ပါမယ်အောက်ကညာလေးတစ်လုံးနဲ့ကအတန်လေးထွက်ပါမယ်ရှင်အဲ့တော့ပါကုညတာเนาะတစ်ခါတော့ပူဇော်ပေးပါရှင် ပါကုညတာပါကုညတာလေးကိုကာယစိတ်တာနဲ့နှစ်ချက်ပူဇော်တဲ့အခါမှာ กายปาโกญญตาสิทธาปาโกญญตาတို့ပူဇော်ရပါမယ်ဒီနေရာမှာလဲဥစုကတာဥစုကတာကိုကာယစိတ်တာနှစ်ချက်နဲ့တွဲပြီးတော့ပူဇော်ရတဲ့အခါမှာဥဆိုတာလေးဟာအခရာဥလေးရဲ့ဒီရှင်ပြီးရေးလိုက်မယ်ဆိုရင်အတချောင်းဝင်ဥနဲ့အတိပဲတူပါတယ်အတချောင်းဝင်ဥလေးဟာတချောင်းဝင်လေးကိုရပ်လက်လေးမှာတွဲလိုက်ပါမယ်အဲ့တော့အတချောင်းဝင်ဥဟာ တချောင်းဝင်လေးယူလိုက်တော့မဖြစ်ပါမလဲကာယုဆိုတာပူဇော်ပါမယ်เนาะကာယုဖြစ်သွားမယ်စိတ်တလေးကိုတချောင်းဝင်လေးနဲ့တွဲလိုက်တော့စိတ်တုဆိုပြီးတော့အတန်လေးထွက်ပါမယ်ရှင်အဲ့တော့ပူဇော်တဲ့နေရာမှာအခရာဥလေးကပျောက်သွားပြီးဒုချီကတချောင်းဝင်လေးပဲဒီမှာတွဲလိုက်ပါမယ်ဒီမှာကာယမှာပေါင်းလိုက်ပါမယ်เนาะအဲ့တော့ကာယုစုကတာစိတ်တုစုကတာဆိုပြီးတော့ပူဇော်ရပါမယ်ရှင်ဒီနေရာလေးကနဲ့သတိထားမယ်နေရာလ
Kayu suketa, seitu suketa. Nacha-nacha-si-bu-zo-re-kha-ma. ကျွန်တော်ကဘယ်ထဲမှာရှိရဲစေတသိက်6ပါးသည်12ပါးဖြစ်သွားပါမယ်เนาะ12ပါးရဲ့အပေါ်ကတပါးချင်းစီကခုနှစ်ပါးရဲ့ဆိုရင်အားလုံး15ပါးဖြစ်သွားပါမယ်ဇမတခေါင်ရင်ပူဇော်ပေးပါမယ်ရှင်တတ္တာတတိဟိရိဥတ္တပါအလောဘအဒေါတာတတ္တရာမိစ္ဆတတ္တာဒီနေရာမှာတစ်ချက်ပြောပြပါမယ်ရှင်တတ္တရာမိစ္ဆတတ္တာမှာ တောင်းဝင်းမူကတောင်းဝင်းမူတိုင်းမှာတောင်းမူရရရဲ့ဒီရရရဲ့လေးရဲ့တင်ကြတာတွေဒီရောက်ပါကျွန်မမနေ့ကရှင်းပြပေးထားပါတယ်ရေးပြတောင်းဝင်းမူရရရဲ့လေးရဲ့အဓိပ္ပာယ်ဒီရောက်ပါအဲ့တော့တတ္တဝါရောက်လေးကကျန်ခဲ့မယ်တတ္တရတတ္တဝါဖြစ်ပါမယ်မာလေးဟာအပေါ်ကဇာွယ်မာလေးကိုအပေါ်ကဇာွယ်လေးနဲ့တက်လိုက်တခါမှာမစ်ဆိုတဲ့အတန်လေးပူဇော်ပါမယ်ရှင်ဒီဘက်ကအောက်မှာကျန်ခဲ့တာဇာမြင့
ဆိုတဲ့အတန်လေးပဲထွက်ပါမယ်ဒီဘက်ကတာဝန်မှုရွေးချယ်တာဒီတာဆိုတဲ့အတန်လေးပဲထွက်ပါမယ်တက်တာမဟုတ်ပါဘူးဒီနားလေးမှာတစ်ချက်ပူသွားပါနော်သတိထားလေးပါတက်တာဆိုလို့ရှိရင်တာဝန်မှုရွေးချယ်အောက်မှာတာဝန်မှုတစ်လုံးပါမှတက်တာဆိုတာဖြစ်မှာပါနော်တာဝန်မှုအောက်တာဝန်မှုရွေးချယ်အောက်မှာတာဝန်မှုမပါတဲ့ကြောင်ဒီတာဝန်မှုလေးအတန်တွက်ကတာပဲသူကသူထွက်ပါမယ်တာဝန်မှုရွေးချယ်လေးကတာပဲထွက်ပါမယ်နော်အဲ့တော့တာပဲထွက်ပါမယ်ဒီနားလေးမှာနည်းနည်းလေးနည်းနည်းဆိုရဲခါကြရင်ဟောဖြစ်သွားပါပြီနော်အတန်ထွက်လေးမှားသွားတတ်ပါတယ်တစ်ခေါက်ပူဆိုပြပါမယ်တတရာမစ္ဆတတာတစ်ခေါက်တော့ပူဆိုပေးပါရှင်တတရာမစ္ဆတတာတစ်ခေါက်တော့ပူဆိုပေးပါရှင်တတရာမစ္ဆတတာဟုတ်ကဲ့ကျွန်မအရင်ပူဆိုပြပါမယ်နော်တတာတတ္တိဟိရိဥတ္တပါအလောဘာအဒောတာတတရမစ္ဆတတာကာယပတ္တိစိတ်တာပတ္တိကာယလဟုတာစိတ်တာလဟုတာကာယကမ္မညတာစိတ်တာကမ္မညတာကာယပါကုံညတာစိတ်တာပါကုံညတာကာယစုကတာစိတ်တုစုကတာရပါပြီနော်အတူတူပူဇော်အောင်ပါရှင်တတတတိဟိရိဥတ္တပအာလောဘအာဒောတာတတရမစ္ဆတတာကာယပတတိစေတာပတတိကာယလဟုတာစေတာလဟုတာကာယမုတုတာစေတာမုတုတာကာယကံမြညတာစိတ်တာကံမြညတာကာယပါကုံညတာစိတ်တာပါကုံညတာကာယစုကတာစိတ်တုစုကတာဘောတော်ဗနာတာဒါရဏစေတသိက်19ပါတခါတော့ပူဇော်ပေးပါအောင်ရှင်တတတတိဟိရိဥတ္တပအလောဘအဒောတာတတရမစ္ဆတတာကာယပတ္တိစိတ်တာပတ္တိကာယလဟုတာစိတ်တာလဟုတာကာယမုတုတာစိတ်တာမုတုတာကာယကံမြညတာစိတ်တာကံမြညတာကာယပါကုံညတာစိတ်တာပါကုံညတာကာယစုကတာစိတ်တုစုကတာဘာတော်ဗနာတာဒါရနာစေတသိက်19ပါဝိဒီစေတသိက်3ပါပူဇော်ပါမယ်ရှင်ဒီမှာလဲတမောတို့အမြဲတမ်းအတန်ထွက်ပူဇော်နေကြတာအမှတ်တမဲ့ဆိုလို့ရှိရင်ပေါ့နော်စလုံးမမကြည့်မိတဲ့ခါကျရင်တမဝါစာတမကမ္မန္တတမအာဇီဝါဆိုပြီးပူဇော်တတ်ပါတယ်ဒီမှာတမဝါစာဆိုရင်မတစ်လုံးကကြံနေရပါလိမ့်မယ်မနှလုံးဆင်ထားရတဲ့ကြောင့်တလေးကိုအပေါ်မနဲ့တတ်တော့တန်မရေးချမှာတန်မာလို့ပူဇော်မှာစလုံးပေါင်းလဲအမှန်ဖြစ်ပါပါရှင်တန်မာတန်ဆိုတာလေးကိုဖိပြီးတော့ကျွန်တော်ပူဇော်ပါမယ်တန်မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝဘောဝိတ္တိစေတသိက်၃ပါးဆိုတော့တစ်ခါတော့ပူဇော်ပါမယ်ရှင်တမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝ
How ready say the day don't ba? The color of the baby ocean? How ready say the day don't ba? I'll go to Jesse Mame, Epemena say the day nepa. Karuna, Murita, Pa, Epemena say the day nepa. In Yamare, tomorrow, Pionere, Chinchiniraga, Karuna, Karuna, so Pure Kama, Kang and Eva, a tantra chibare, Kagero Kang and Moba, Kajina Mamare, Karuna Mamare, Nera Jolly Shira, Karuna, Karuna, so Lepore Kama, Salomon Mother Dabarishi, Dimale, Epemena, Rano, Epemena. ญาลีดีญาเลนะลงสินหาบ่เนาะอากากาปาซอกเลยอ่ะปาซอกเลยได้แต่แจงเกมาบ่เนาะอัปปิมัญญาอัปปิมัญญาเสตะเต็งนะปากรุณามุทิตาปาอัปปิมัญญาเสตะเต็งนะปาตะคอกปูซอไปบ่ရှင်กรุณามุทิตาปาอัปปิมัญญาเสตะเต็งนะปาตะคอกเราปูซอไปบ่ရှင်กรุณามุทิตา ปัญญาเสตะเต็งนะปาเอามาปัญญาเสตะเต็งตะบาปัญญาอะโมหะปัญญาเสตะเต็งตะบาดูดูปูโซบาเมปัญญาอะโมหะปัญญาเสตะเต็งตะบาตะคอกเราปูโซไปบ่ရှင်ปัญญาอะโมหะปัญญาเสตะเต็งตะบาจมารุเปลี่ยนป้องมาเมตอบนะตาดารณะเสตะเต็งสักโกบาวิริตีเสตะเต็งตองบา อัปปัญญาเสตะเต็งนะปาปัญญาเสตะเต็งตะปาบาตอปนะเสตะเต็งนะเส้นงาบาทีนี้มาสกอบาดีตอปนะตาธารณะเสตะเต็งบาเนาะนะเส้นงาบาดีตอปนะเสตะเต็งบามาได้ปะเนี่ยเนเนเลยตรีท้ารู้อยากเอามาเนาะธรรมะเมษวยเนี่ยเอาพี่รอตาธารณะอนิยาเสตะเต็งต้องเนี่ยปะบาเลยอุสุจีต้องกูมาตาธารณะอนิยาเ อุสุดีแต่อุสุตะคู่มาตาธารณะอมียาเรเสตะเต็งอุสุเลยอ่ะตะคู่สีปาวาเรอัญญาตมันเสตะเต็งสะตงมามาဆိုရင်ပထမဆုံးอุสุဖြစ်တယ်တပ္ပစိတ်တမှာလဲตาธารณะเสตะเต็งဆိုတာတအုစုအုစုငယ်လေးပြပါပါမယ်အာဟုတောเสตะเต็งစလေးပါအုစုမှာမောစတောเสตะเต็งလေးပါဖြစ်တယ်တပ္ပကုတလအตาธารณะเสตะเต็งဆိုပြီးတော့ตาธารณะอมียาเรเสตะเต็งอุစုငယ်လေးတစ်ခုဖြစ်ပါမယ် ตอบนะเสตะเต็งนะเส้นงาบาอุสุมาเลยตอบนะตาดารณะส่วนมีมียาเลยเสตะเต็งอุสุเลยตะอุสุဖြစ်ပါမယ်ตาดารณะมียาเสตะเต็งอุสุเลยเป็นตะคู่ရှိပါလဲရှင်ตองกูပါเนาะอัญญาตมันเสตะเต็งอุสุสะตงมามาตะอุสุมาตะคู่ပါပါတယ်အခုတော့เสตะเต็งစလေးပါอุสุကြီးมาตะคู่ပါပါတယ်ตอบนะเสตะเต็งနှစ်ဆက်ငါးပါးมาตะคู่ပါပါတယ်ရှင်ညီမတို့ပြန်ပူဇော်ပါမယ် ตารานะอมียะโรเสตะเต็งอุสุเลเปลี่ยนเปลี่ยวไปပါရှင်ตัปปาสิตาตาดารณะเสตะเต็งคนละปาตัปปากุตละตาดารณะเสตะเต็งเลวาตอบนะตาดารณะเสตะเต็งสักโกวาตารานะอมียะเสตะเต็งอุสุเลต้องรู้ရှိပါတယ်เนาะတခါတယ်မှတ်ခဲ့ပြီပါရှင် ဒီမှာတော့ပြန်ပေါင်းပါမယ်အားလုံးပြီးသွားတော့အညာသမန်းစေတသိက်၃ပါအာကုတ္တောစေတသိက်၃ပါအာကုတ္တောစေတသိက်၂၅ပါဘောစေတသိက်၅၂ပါဒါမှမဟုတ်ရှင်များပူဇော်ပေးပါရှင် เสดเต็งงาเสนะปาธรรมะโตปนะตาธารณะเสดเต็งสโกบาลิโอตะคอกเปลี่ยนปูโซบาเมရှင်ตัตตาตะติหิริอุตตปาอาโลภาอาโดทาตัตวะมีสะตัปปากายะตัตติเสดตาตัตติกายะลหุตาเสดตาลหุตา กายามุฑุตาสิทธามุฑุตากายกัมมิญาตาสิทธากัมมิญาตากายปากุญญาตาสิทธาปากุญญาตากายุสุเกตาสิทธุสุเกตาบาตอปนะตาธารณะเสตะเต็งสักโกบาวิธีเสตะเต็งตองบาปุโสวาเม
Dhamma Vasa, Dhamma Kamanda, Dhamma Aziva, Bao Yeti Sedate Tomba. Atamanya Sedate Nababu Zawaoshe. Karuna Murita Bao Atamanya Sedate Nabba. Pinya Amoha, Pinya Sedate Nabba. Tobana Tadarana Sedate Sakoba. Yeti sedate toma, Atamanya sedate nepa, Pinya sedate depa, Tao tobana sedate nesemaba. Tau se cha yao ma shi? Ingla paune pieso java se, Ko se ne pya chema chanpa. Rami Firu ye sedate ma shi. Masulichia Samyana Donseko ma Sedadine Badade definition Chimaru Tria Valime Sedadis Ura Bavale Sui Chimaru definition Tongushi Tongu Rega Tinet Niku Ya in Tabo Baudar No Yare Pilu Yare Taja Namatika Bavale Namaniga Number three, Pabao. Iko Tata Sato Tena Vivani Tisongi Seni Shinye Tijato Asen Pato Tvoya Rumi Sireni Number three, Ngale, Dwami Shiru, Majena Inota. Tabi me Tita Maka, Sita Tilo Timman Naimbu. Luate Chetiu, Biobya Vasuyi, Iko Bada Sare, Sita Tilo Lekana, Livane Tisongyami. Tati Chet. Being Palawam Lesuye, say the day man the UAD, say night, she and be rock here. Kaja, Ego Bada Sade, Lekana, Levan, and Beson, Jue, say night, she and you hit that door, the bodya, the Nabashi delay, Nazan, Nabado, the bodya, Rudy, say the day miso, Tao, the Mammy Sheruda, Palido, a die, Sarah, Majinus, or Milu Yarabo, no, no, Loloze, Mako, Majena, you know, Martin and Nico Piamabo, no. เออสิทธิ์ใดดายดีสเปซิทธิ์ใดผิดๆสิทธิ์ใดลักษณะ Being sing night shin jin di de che being a ye dre api ngazen nabado the bodya mandamyati sit the day you call as a dam yuri at a gondu ma me gum you bought not rami swimya go on me the miao go long go pin nine jin nebu gumyaro tape le makebus or matching matabo hobby no no longe any nero go nene tita ma didn't need check out ye jam sit the day so di ma say ne a do kid that so dead the ball say go me we say go chele that do the ball now so okay now so maro nene pinya bala repo ala say the day lo di nine jang ye chin ne ubyo bia basu ye chin don't get shia number three ka Ego Bada Sado, Lekana, Levane, Piesong, Jue, Say Night Shinga, Namaniga, Say Night Shine, Be Ye Draga, Nazen, Nabado, the Bodeya, Do Diso, Nazen, Nabado, the Bodeya, Nalebu Lulai. Nazen, Nabado, the Bodeya, Udi, Say the Date to Kuye, Say the Date to Kuzie, a David Piedwali. Nalebu Yama, Say Sura, Ayungu Yao, you be the daddy. Say you re ayung go be say the day dia ega ramana lekana ya like you ayung how de no now that down say go say the day go you jamaru nan lo jamaru koja nan lo koja re niya ma ala say so re tabo de ya garo ayung go ya you be tita be me say the day so raga say you re ayung go like you dole say go me biro say go chele de de niya ma say the day say bong shisan ne go ba Ajediana said about Balau Pia Pia. Say so, Radi. I am young, you teach in the Bodiaga, Lue, you meet the Bodiana, Machide, Dreja. Say she said, Go, Diana said, Dima, say it, the body. I am go young, you jin. Young, you be the dead, the boshi, young, say the Bodiadi. She said, Go, Diana said, the Baluma, say it, the Bolekanadi, the Barishi. Say the day bong as in me.
สิ่งที่บางอย่างนี่ก็สิ่งหนึ่งที่จะชดเชยเราสิ่งอยู่ในอายุของยูเรโซบิเมสิ่งที่งานนั้นนับไปได้ตบเดียอัติที่สิจารีแต่คุณเนี่ยจะคุณลงว่ามาดูเกี่ยวกับยาจารีด้วยสิ่งที่ตบเดียบางที่งานนั้นนับไปลงเชิดด้วยนั่นลุตั้มเดียกามาสิ่งนี้สิ่งที่คุณนั่นลุตั้มเดียแต่สมมติว่ามีคนเปลี่ยนเนาะสิ่งนี้สิ่งที่คุณนั่นลุตั้มเดียนี่ยามาสิ่งที่อายุที่เจนเล็กน่ะยาที่ เขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปีลงดีแต่บอกเล็กน่ะอย่าติดเขาบอกเนาะเสด็จได้ก็รอ50ปี
谁家是十九八八，谁的对讲伢子你把包来当就没要了，他妈没睡眠。谁的是十九，第二呢谁的把不老爹爹，好啦，谁也的把娃的是十九，第二呢谁的把罗谁阿龙的阿勇哥想要学月，第二来看呐的把为谁来追，谁个第五的买的。哪里边喏？谁的对帮不老实嘞？伢子那爸妈，伢子那爸妈，过时过时，得薄的，是假。他说，伢子那爸都得薄的地路修他了。他说，伢子那爸都得薄的压力的，谁的对的也得薄些的，哎对，谁的对的说的难的压个，伢子那排对压的，谁说的难了，这排对的对，难帮不老实的嘞，所以谁家的？谁的对个？伢子呢？谁家对说？谁嘛？谁说过的呀？那谁的个？不老对撇来说，谁个得保的对撇起的？谁的对也得保的？伢子呢？龙溪里面，哎，那张男的牙棒，伢子呢？都牙的啦。哎，你伢子都我不都代表没？他妈没收入咋的？到底要生产地牙里面？到底要生嘛？地牙没单撇哪里面？哎，你说，他妈说话，谁家对？谁的对个？伢子呢？你搬来这一看嘛，男的牙棒干，真的谁的对个？男路东，男的牙棒不老实的嘞，伢子呢都。这帮路密码是干嘛？伢子比嘛东多嘞，伢子呢东路东嘞，巴黎马家人，这帮路啊东古地路东嘞。我这个家伙比伢大了都，比伢大，我这个比伢大，好比喏，这个收入是，怎么说啊？我这那嘛东路表演，我这个比伢大，东啊地收音，比伢大地路多收入没有。巴黎马家人，巴黎定家里家路是表面点表的对，我这那。东路就把路收回面，这个收银，伢子妈把老收你来，东收你路就把路东呢，把你家路收呢，东路已经收完了，伢子有哪个收的这叫地边伢大路东，谁的谁的对伢子那的搬来南方不老嘞，伢子东路巴黎路表演地边伢大。谁的谁的对伢子那户收耳朵难的比伢大路表演，他这马路他那地点就地里的，他那台湾啊哪里的比伢大水，这个都比伢大个伢子说，都伢子模糊表面边有了，伢子呢都伢子都不露口嘞。这边呀，他比的嘛是干的呢，地段哪里比呢？他讲，男的牙包米面细，男的牙乌的比例的牙流靠的来路表演，谁够来靠的，谁的对够靠的，男的牙包不老细的来属于难受了，阿勇哥虐他哩，阿勇哥虐的你呀嘛，谁的嘞？阿勇哥虐的你呀嘛，阿勇哥都个牙昂右比罗嘛，地的路路。谁的对帮啊？叫谁帮谁谁过的呀？那谁的不老陪边边，都也勒克呐，都也得不表吧？所以阿勇要有比地钱啊，乱月得差得不爸妈们修。老婆母谁些把弄来提得不呗？
တော်သမှုစိတ်နှစ်ပါးလုံးလည်းဒီသဘောပဲကာမစိတ်54ပါးလုံးလည်းဒီသဘောပဲဇန်စိတ်68ပါးလုံးလည်းဒီသဘောပဲဟလာစိတ်89 121မှန်သမျှအာယုံကိုရအောင်ယူပြီးတည်ခြင်းသဘောကလွဲ၍တခြားသဘောလက္ခဏာမရှိတဲ့အတွက်စိတ်ကိုတက်လို့ယူတယ်သူရဲ့သဘောကိုယူရင်တက်စေတသိက်ပေါင်း50နှစ်ရှိတဲ့နေရာမှာ52ပါးလုံးသည်စိတ်ယူတဲ့အာယုံကိုပဲလိုက်ပြီးတော့ဖတ်တာဆိုရင်အာယုံကိုတွေ့ထိမယ်စသည်ဖြင့်သွားတော့မယ်အဲ့ဒါကြောင့်52ခုလုံးရှိတဲ့အတွက်စေတသိက်52ပါးသည်သဘောလက္ခဏာ52ပါးလုံးပဲရှိတဲ့အတွက်စိတ်1စေတသိက်52သည်နံပဲဒါကြောင့်နံတရားပေါင်းဘယ်လောက်ရှိလဲ53ကိုပါဠိလိုတေပညာသိဖို့ပဲစာမေးပွဲမှာ53သိရင်တော်တယ်နော်စာမေးပွဲမှာတေပညာသားရေးစရာမလိုသို့တော့ကျွန်တော်တို့ကဗိဓမာရဲ့အတုံးနှုံသိထားဖို့လိုတယ်ပေါ့အဗိဓမာမှာစိတ်ချင်း89လို့မဆိုကြဘူးဘယ်လိုခေါ်လဲ90တဲမှာတခုယုံလျော့နေသောစိတ်လို့ပဲခေါ်တယ်စိတ်အချင်း89ကိုဘယ်လိုခေါ်လဲ90မှာတခုယုံလျော့နေသောစိတ်ဒါအတူပြောလိုက်တော့စိတ်တခုယုံ90စိတ်တခုယုံ90စိတ်တခုရုပ်90မဟုတ်စိတ်တခုရုပ်90မဟုတ်ရုပ်ကလည်းဒီရုပ်မဟုတ်ဘူးရုပ်လျော့နေတဲ့ရပ်လက်တစ်ချောင်းငယ်စိတ်90တဲမှတခုရုပ်လျော့နေသောစိတ်ဆိုတော့90တဲမှတခုရုပ်လျော့ရင်89စိတ်ချင်း89ကိုဘယ်လိုခေါ်တယ်လဲစိတ်တခုရုပ်90ညံ့ညံ့ဆိုတာစိတ်တခုရုပ်90 90မှတခုရုပ်လျော့နေတယ်စိတ်တခုရုပ်90မဟုတ်စိတ်ကတခုယုတ်က90မဟုတ်ဒါကြောင့်သွားရင်လာရင်ဘိဓမာကိုကြားနေတဲ့သူတွေကပြောနေတာကိုကြားပြီးတော့သူတို့ကလည်းဒီစကလုံးကိုယူသုံးတာပေါ့ယူသုံးတဲ့အခါစိတ်ကတခုกว่าယုတ်က90တောင်ရှိတာဒါကြောင့်တခုလည်းရှိတဲ့စိတ်ကလေးတောင်မထိန်နိုင်ဘူးလားဆိုစိတ်ကတခုလည်းရှိတာလားမဟုတ်ဘူးစိတ်ဒီ90ထဲမှာတခုယုတ်လျော့နေတဲ့အတွက်89ရှိပါတယ်ယုတ်ကဘယ်လောက်ရှိလဲယုတ်က28ပါရှိတယ်ယုတ်က28စိတ်က89စေတသိက်က52ဒါကိုသိထားရမှာမသိတဲ့သူတွေကြတော့ဒါကိုကျမတို့သင်ကြတယ်ပေါ့เนาะဒါလေးသိရမယ်ကဲဒါဆိုရင်နန္တရားပေါင်းသည်နန္တို့ရဲ့လက္ခဏာအရစိတ်ကအာယုန်တည်ခြင်းရအောင်ယူ၍သိတဲ့သဘောလက္ခဏာရှိတဲ့အတွေ့အကြောင်း1စေတသိက်ပေါင်း52ပါးရဲ့သဘောတွေကိုပြောရမယ်ဆိုတော့မပြောချင်မှာစေတသိက်ဆိုသည်မှာသူ့ရဲ့ definition ပေါ်လာစိတ်ကိုမှီပြီးတော့စိတ်ကိုချေလဲတဲ့အလုပ်လဲလုပ်တယ်စိတ်နဲ့အတူဖြစ်တဲ့ချုပ်တတ်တဲ့အလုပ်လဲလုပ်တယ်တိတိကျကျပြောပါဆိုစေတသိက်ဆိုရင်ဧကုတ်ပါဒစသောစေတသိက်လက္ခဏာ4ပါးနဲ့လည်းပြည့်စုံရမယ်စိတ်မှာလည်းရှင်ရမယ်52ပါးသောသဘောတရားတွေလည်းရှိရမယ်ဒါကိုစေတသိက်လို့ခေါ်တော့52ပါးသောသဘောကိုသင်ရမယ်အဲ့တော့52ပါးသောသဘောကိုသင်မှဖြစ်တဲ့အတွက်ကျမတို့ကစေတသိက်လက္ခဏာ4ပါး52ပါးသောသဘောကိုနောက်မှပြောမယ်အဲ့ဒီမှာစေတသိက်လက္ခဏာ4ပါးကိုတွေ့လားမှတ်စုကျမမနေ့ကသင်ပြီးတာမှတ်စုပြန်ကြည့်ကြအောင်သင်တာအဲ့တော့လက်တဲခွင့်နဲ့ရကြည့်စေတသိက်ဆိုဒီမှာစိတ်နဲ့စိတ်၌ရှင်ခြင်းအမှတ်အသားလက္ခဏာစိတ်၌ရှင်ခြင်းအမှတ်အသားလက္ခဏာကိုပဲအောက်မှာကျွန်တော်တို့လွယ်လွယ်ပြောထားတာစေတသိက်လို့သိနိုင်ချောင်းအမှတ်အသားကိုစေတသိက်လက္ခဏာလို့မခေါ်ဘူးလားလက္ခဏာဆိုတာဘာလဲအမှတ်အသားစေတသိက်ရဲ့အမှတ်အသားကိုပြောတာဆိုရင်၄ခုပြောရလိမ့်မယ်စေတသိက်လက္ခဏာ၄ပါးပြောရမယ်အဲ့ဒါဒီပြီလေစိတ်၌ရှင်တာဖြစ်တဲ့အတွက်တံပယောဂလက္ခဏာလို့လည်းသုံးတယ်ဆိုတာမနေ့ကဒီနှစ်ခုသင်သွားတယ်နော်စေတသိက်လက္ခဏာလို့လည်းသိရမယ်စေတသိက်လက္ခဏာဘယ်နှပါးတံပယောဂလက္ခဏာရောတံပယောဂမင်းစိတ်မှာစေတသိက်တွေရှင်ပုံရှင်နီးမှာစိတ်မှာစေတသိက်တွေဘယ်လိုရှင်တယ်လဲစိတ်နဲ့အတူဖြစ်ချစ်တာနဲ့လည်းရှင်တယ်စိတ်နဲ့အတူချုပ်ပြီးတော့လည်းရှင်တယ်စိတ်နဲ့အာယုံတူပြီးတော့လည်းရှင်တယ်စိတ်နဲ့မှီယာတူပြီးတော့လည်းရှင်တယ်ဆိုပြီးတော့စေတသိက်တို့ရဲ့စိတ်မှာရှင်ပုံရှင်နီးကိုလက္ခဏာကိုတံပယောဂလက္ခဏာလို့လဲသုံးနေနောက်တနည်းပါဠိစာပေမှာသိရမှာစေတောယုတ်တလက္ခဏာလို့လဲခေါ်တယ်ဟုတ်လားတွေ့လားခေါင်းစိတ်ကြီးတွေ့တလားစေတောယုတ်တလက္ခဏာ၄ပါးမြင်သလားအဲ့ဒီစေတောယုတ်တလက္ခဏာ၄ပါးကိုဟုတ်လားအလွတ်မကျက်နဲ့မျက်စိနဲ့မြင်အောင်လေးနဲ့အခုနားနဲ့တစ်ခေါက်ကြားအောင်လဲမှတ်ထားမိကုန်းထဲမှာလာရင်စေတောယုတ်တလက္ခဏာ၄ပါးလို့လာတာနဲ့ကျမတို့ကစာချက်ထားမှာမဟုတ်ဘူးလေစေတောယုတ်တလက္ခဏာဆိုတာမိကုန်းထဲမှာတကယ်လို့ပါခဲ့မယ်ကျမတို့မထုတ်ဘူး
เซโรยี่เดชุดเดมีกว่ามาเซโรยูดาเลขนาลีบาสุบาฮีเลเซโรเลบิโอดีเลยูดาเลปาดีเลสุบิโรมาเทเนเซโรยูดาเลขนาสุราจมารุเจทาร์เดเซตเตยเลขนาลีบาเนตันเบโยกาเลขนาลีบาเวคอร์เรลุตีนโตบีแต่มาไม่เชื่อรู้มันติงอาซามาเซโรยูดาเลขนาสุเรปาลีเลชีเรลุตียาเม ดีเดบูบีโร่ไม่เจนเลยจะมาดูเลยไม่มีเขาบีโร่เสียดอยู่ดาเลขนาสุราบาเลลุเนี่ยมาลุจีเสียหน้าเสียจีอามาดาเลขนาดาบาเบเสียหน้าเสียจีมาดาเลขนาโกเสียดอยู่ดาเลขนาลุมาเขาละถ้าจังเสียดได้ดีเสียหน้าเป็นลูกเสียนเลยกูน่าเบียวบีบีเสียหน้าอัตุที่บีโร่เลยเสียมาเลยอัตุชอบบีโร่เลยเสียมาเลยอายุตุบี โรเลเชมาเรมีอาตูบิโรเลเชเนอเดเซนัยเชนเจมาตาไดมาตูตูตูสุเรสกะลงปาลามาบาลอะตูพีอะตูโชอายุตูมีอาตูเอราวเวเซโดยูดาเซนัยเชนเจเลขนาตันเบโยกะเลขนาเซตะไดอะมะอะตาลุติยามาบออะราวเวจมารุอะออกมาซองบกะเลจ่วยเลยเม ผิดตูชอบตูอายุตูมีอาตูตูเลดูตูเลดูซะซามะเมโกมาจายปาเรตูเลดูโหพอปะบาซุจมารุอะซามะเจ็ดเดตูอะเบตูดิผิดอ่ะมันไม่ดีบูหอดละยายเดตันโหยายเดตูลาดามะโมโลชิเนฟิวโซเรตูลาหอดละบาจมมันไม่ดีหละอโกดิอะมะดิหละมองเนญะมะดิอ่ะมวยละเรตาตะมีดิโกเนบะตัยตูตูมะเวหมอบูละ เออตัวดูมาลุมาเบยรอตูเลดูบอกว่าสุจะมาดูเดียวกาสิบาดีถ้าเจ้าดูจะดูเรสิบาดีลุตัวเยลุไม่อยากดามิวดูมโหบุเนาะพี่ดูชอบดูอายุดูมีอะถ้าสมัยนี้อะเดนเนมีกงอะดีมาเซมันแต่ทบุเตชาปีตัวไปถ้าเจ้าเอราดีเซตเตยมาทบุสามีเลยเนาะเอราดีทำไมเชื่อรู้กว่ากูเอ็นจามาเป็นแบบนี้เนาะถ้าใครเล่นไปไล่เขาบีเนาะมาบ่ายเอ็นจามาเป็นดาวมโหเวเนกว่ากูจีสมัย เนาะทำไมไม่เสียเมียแกนับคือตัวเองเศรษฐีบ้านเราสิเดเลยงานเส้นนะบ่าวอุศุตองอุศุเนี่ยมาอุศุตองอุศุมาอินยาตมันเศรษฐีจะตรงมาอากุดูเศรษฐีกาเสลีบาโตเบน่าเศรษฐีกานั่นสังอาบาสุยอันนี้เศรษฐีอุศุตองอุศุเรามานั่นไม่เลวจีอินราชมารุมาจับบุอินยาตมันดี มาจับบุอากุดูสุราดีสิ่งตรงอะไรอากุดูสุราปาทาร์เลยสิ่งมาเลยอะตอบนาสุรามาปาทาวล่ะถ้าส่วนอากุดูสุราบาเลยอากุดูสุดีมั้งมาเก้าเนี่ยตบอโน่นจะมาเมียดาสอากุดูสิ่งลุ่มมาเมียบุเลยจะมาเมียเด็กสกลงตีชานาทอากุดูสุราบาเลลุ่มเมีย อากูดูลูกย่อยมาเก่าโน่สิลูกย่อยลงมาโน่อากูดูสิลูกไม่เนาะมาเก่าเนี่ยสิอดีตสิเดสิมาเก่าเนี่ยโจ้ไปได้ต่อจังสิเอลูกเชียมาอากูจะมาสิสุดสกลงเชียมีรออากูดูสับลูเล่ลูกมีระอากูดูสุดีมามาเก่าโน่ตบออดีตสิโดตบอโจ้กูไปได้ต่อจังตบอสุยิน อากูดูเศรษฐีลูกย้อยเลยมาเก่าดูเศรษฐีอดีตสิดูเศรษฐีมาเก่าดูอาจารย์กูเป็นเจ้าเมอาจารย์เศรษฐีเพ่บ่เอออันนี้นับดูขาจะมาดูว่าไม่มีทาร์เลยเศรษฐีสุราเลยเสกูมีบีเสกูเชลเลยไม่รู้ละถ้าส่วนอากูดูเศรษฐีเสรีบ้ากับมีบีเชลเลยไล่ภาษาพิมพ์เลยอากูดูสิถ้าอันจะสุดที่อ่ะอากูดูเศรษฐีลูกย้อยเลยจ้ะ เศรษฐีสุราเศกูมีบีรอเศกูเชลเลดเดดตบอบเจดเอจวยอากูดูเศรษฐีเสรีบาดีมาเก่าโนเศรษฐีเดอปิศิเดเศรษฐีเดมาเก่าเนอโจกูเปิดเดเดอจังเจดเศรษฐีเดมองละอันนี้เศรษฐีเสรีบาดะเศกูมีบีรอเศกูเชลเลไลอันนี้เศรษฐี มาเก่าโนเสอปิศิโดเสมาเก่าโนอโจกูเปิดเดอตอจังสิพิจตัวมาสุยอะไรอากุดูเสเนอากุดูเสจะเตยมาเบียดีไอ้เบียดีมาพิบุเยจีเดเลยดิฉันน่าท้อเนาะอากุดูเสเนอากุดูเสจะเตยมาเบียดีมาพิบุเยจีเดเลยเบียดีเปิบุเยจีเดเลย
阿古都谁的对谁的对打没事业阿古都谁的对打没事业阿里谁的对的也米比罗谁嘛米比罗切来来木匠切来没阿古都谁是是了但是贝亚没得压的阿古都大家接受了心好了巴摩卡就是阿罗皮亚巴就是阿罗皮亚一样阿古都谁的对十里包或者的你亚嘛谁个念完楼道欧书的那谁也你也接欧书的谁也你也接受了的阿古都谁的对你要说阿皮亚心啊好他的谁个念楼啦谁个飘完楼啦修安楼啊嘛，所以这个修不所以，所以你这个拍下呀嘛，冇不啦？他说，阿古都是个在十里八的，怎么说也前途之路的呀？大伯们，怎么说不往面说，等的呀嘛哦，啊啦，苦不往嘛哦，阿皮的嘛，没等呀得个亲戚哟，等伢的亲家人个，等别人闹嘛哟，阿里阿古都是在十里八的。这么多也想都没没地给呗呢没水路天比路啊都你你打算都你问你呢都不保了你看这样谁也你也接奥数的时候谁过你也接屁啊谁过米比路谁过前来面谁的对奥数的阿古都谁的对奥数呗阿古都谁的对本来巴西的嘞是哩吧他接他的然后这么多多本来说是个路谁白马来追给多不那谁不老实嘞多不那谁不那把戏多不那谁嗯露出来的露出来大家在哪里谁的背骨顶那边没他们说的哭的地上嘛谁帮你嘛谁的背骨啊你哪里谁帮啊逼他多多加比没不啦谁帮啊逼他多多一个加多比啦第一把车来洗的嘞好的啦比啦本来也拍戏的嘞本来也拍戏的嘞对耶对耶拍戏的啦啦没人说他妈没说啦多多的第三没戏都欧数好的啦这就是你帮你说他啦不哇帮你说对他啦啦没人那样第三戏啦没戏啦你来干的当地啦嘞没啦第三戏你妈不我他妈没说啦对耶拍戏的嘞没多来的一波里你包妈妈好的好的了这么说鸡妈都对了鸡包没有了哎你别的妈说我鸡妈来对了你你你你你好的了这么说啊就就对他了没有了这么说他讲他来别的妈这样的说对那个卡嘛对来没来对来没来好的了哎路线在打呗没三毛他还没水路的把哇我没有哎呀把他没他也的把哇没得把他没差来我给他差来要得了高点毛不得了把他没得也一批对吧没得的的包啊是的然后表情哪一张表情啊没不谁包我们老师的来所以呢没老不听的呢谁包啊鸡阿皮啊鸡阿皮哎啊你老的这啥是的呗喏他谁听嘛哎呦谁的的嘛怎么说没老的有听的的阿多本那谁的老师的嘞阿多本那谁的阿多本那谁的都是谁的一对都是谁的一对在那里有拍出来的路线阿叔的这边也罢了阿叔的不高的阿叔的三千百股都哪里我告诉你我们有多本那是吧多本那是吧定得的属于啊属于 negative 是多少没定得的没啦没定得的都是把我们老师的哎没定得的是东西没多嘛是吧你们别记我们没定得的是东西是吧是那个包哪没啦把谁呢把谁呢阿嘿阿古都谁的阿古都谁的这边也罢了那个老师，谁阿姑都说了，没搞木，阿别的嘞，细的，没搞九个，别的阿对，没定的，阿姑都没定的，路到哪，没搞路嘞，没定的，阿别细路嘞，一路路一，阿第三天一。
အပြစ်ရှိသွားလို့လေမတင့်တယ်တဲ့အပြင်ဒီစိတ်တွေဒီမကောင်းတဲ့အကျိုးကိုပေးတတ်တဲ့အကြောင်းစိတ်ဖြစ်ကုန်လေမတင့်တယ်ဘူးလို့တောင်းတယ်ဟုတ်ပြီနော်မတင့်တယ်တင့်တယ်လေဆိုတာဘာကိုပြောတာမဟုတ်လေမမစကားမမစကားသူကြည့်ရတာတင့်တယ်လိုက်တာဆိုတာဘာကိုပြောတာတင့်တယ်နေတယ်ဆိုတာဘာပြောတာအော်ချက်တရေတွေရှိတယ်ဘဲတရေတော့မရှိဘူးလားကျက်တည်ရှိတယ်ဆိုတာဘာလို့ဆိုလိုတာလဲဆိုရင်ကောင်းမှုကုသိုလ်အရှိန်နဲ့ဟန့်နေတာကိုကျက်တည်ရှိတယ်တင့်တယ်တယ်လို့တုံးတယ်ကောင်းမှုကုသိုလ်ရဲ့အရှိန်ဟန့်နေတာဒီဆိုတော့အဲ့ဒီပုဂ္ဂိုလ်ကကောင်းမှုတွေအများကြီးလှုပ်ထားရင်သူ့ရဲ့အပြုအမူအပြောအဆိုးစိတ်နေစိတ်ထားတို့ဒီကျက်တည်ရှိတယ်တင့်တယ်တယ်လို့တုံးတာမတုံးတာအကုသိုလ်တွေလှုပ်ထားရင်အကုသိုလ်တွေကြီးပဲဖြစ်နေရင်သူပြောတဲ့စကားကလည်းအကုသိုလ်စကားသူအတွေးရလည်းအကုသိုလ်အတွေးသူလှုပ်တာမှန်သမျှအကုသိုလ်တွေမကောင်းတာတွေအပြစ်ရှိတာတွေဆိုရင်သူသည်စိတ်တရေမရှိဘူးမတင့်တယ်ဘူးလေမျက်နှာမှာဟာလောဘမျက်နှာပေါ်နေမယ်ဒေါသမျက်နှာပေါ်နေမယ်ဟလာနောက်ပိုင်းတွေတိတ်လာမယ်မာနမျက်နှာပေါ်နေမယ်ဟုတ်တယ်လားအဲတွေးဝေနေတဲ့မျက်စိပိကလက်ပိကလက်မျက်နှာလဲပေါ်နေမယ်ခေါင်းကုတ်တဲ့မျက်နှာလဲပေါ်တယ်ခေါင်းကုတ်တယ်ဆိုတာတန်တရားတွေဖြစ်နေတာဖြစ်ရင်ကောင်းမလားမဖြစ်ရင်ကောင်းဒါဟုတ်လားမဟုတ်လားဒါတွေလာမှာပဲနောက်တစ်ခါဥဒိစ္စလက္ခဏာဆိုရင်ပြန်လွင်းနေကြည်ပြီးတော့မမြင်တာတွေဒါတွေပေါ်နေရင်အဲ့ဒါဒီဘယ်လိုလုပ်တည်မှုရှိမလဲဟုတ်တယ်လားနေလိုက်တာနဲ့ထက်ခနဲ့ဖြေနိုင်တယ်မတွေးဝေဘူးဟလာပြက်ပြက်သားသားဆွဆွဆိုက်ဆိုက်တီတီငိမ့်ငိမ့်နေရှိလာပြီဆိုတင့်တယ်တာပဲဒါဆိုရင်တင့်တယ်တယ်ဆိုတာကောင်းမှုတွေပြည့်စုံနေတင့်တယ်တယ်ကောင်းတာတွေလုံနေရင်လဲကောင်းတာတွေလုံနေရင်လဲတတိထားတော့အရေးကြီးတာပြောပြီကောင်းတာတွေလုံနေရင်လဲကောင်းတဲ့အကျိုးတွေဖြစ်နေရင်လဲတင့်တယ်တယ်တတိထားတော့ကောင်းတဲ့အကျိုးတွေဖြစ်နေရင်လဲတင့်တယ်တယ်အဲ့ဒီကောင်းတဲ့အကျိုးတွေကိုရောကောင်းတာတွေရောလှုပ်ပြီးသွားတဲ့ယဟန္တာတွေရဲ့စိတ်ဖြစ်ရင်လဲတင့်တယ်လေဒါဆိုရင်တင့်တယ်တဲ့စိတ်แท้မှကုသိုလ်ဆိုတဲ့ကောင်းတဲ့စိတ်လဲပါရမယ်ကုသိုလ်ရဲ့အကျိုးဆိုတဲ့ကုသလဝိဘက်စိတ်တွေလဲပါရမယ်ပြီးရင်ဖရာယဟန္တာတွေရဲ့ကရိယာစိတ်လဲပါရမယ်ဒါဆိုရင်မတင့်တယ်တဲ့အတောဒနာစိတ်ကိုကြည့်ရင်မကောင်းတဲ့အပြစ်ရှိတဲ့အကုသိုလ်စိတ်က12ပါးမခိုင်မြဲတဲ့အဟိစိတ်က18ပါးအဟိစိတ်18ပါးဒီဘာကြောင့်မတင့်တယ်လဲလို့ပြောရင်မခိုင်မြဲလို့မခိုင်မြဲလို့မခိုင်မြဲတဲ့အတွက်ခိုင်မြဲအောင်လုပ်တဲ့သဘောဒီအမြင့်နဲ့တူတယ်ဟာလားခိုင်မြဲမှုမရှိဘူးဆိုတာအမြင့်မရှိတဲ့အတွက်လဲအမြင့်မရှိတဲ့အတွက်မခိုင်မြဲတဲ့အတွက်မတင့်တယ်တာအကုသိုလ်ကြတော့မကောင်းတဲ့အတွက်အပြစ်ရှိတဲ့အတွက်မတင့်တယ်အပြစ်ရှိတာကအကုသိုလ်အမြင့်မရှိတာကဒါကြောင့်မတင့်တယ်ပုံသိရဒါဆိုရင်အာရစ18ပေါက်ထက်တရုပ်ခွဲရင်ကြည့်ကြည့်လိုက်အာဟိစိတ်18ပါးမခိုင်မြဲတဲ့စိတ်တွေကိုကြည့်မခိုင်မြဲတဲ့အာဟိစိတ်ထဲမှာအာကုသိုလ်ရဲ့အကျိုးစိတ်တွေရောမပါဘူးလားအာကုသိုလ်ရဲ့အကျိုးစိတ်တွေပါနေတဲ့အတွက်ကြောင့်လေသူဒီမတင့်တယ်ဘူးပေါ့ဒါဆိုရင်ဆရာမကုသိုလ်ရဲ့အကျိုးတွေပါတယ်လေသူကတင့်တယ်ပါတယ်မဟုတ်ဘူးလားကုသိုလ်ရဲ့အကျိုးဆိုလေတင့်တယ်တယ်လုံနာပြောပြပြီလေသို့တော့ဖြစ်တဲ့ကုသိုလ်ရဲ့အကျိုးသည်မခိုင်မြဲဘူးမဟုတ်ဘူးလားဒါကြောင့်မတင့်တယ်ဘူးကုသိုလ်ရဲ့အကျိုးဖြစ်ပေမဲ့အကြာကြီးမဖြစ်ဘူးဖြစ်ပြီးတာနဲ့ပြီးသွားပြီဒါကြောင့်မခိုင်မြဲဘူးကောင်းကျိုးဆိုတာအကြာကြီးပေးတယ်တင့်တယ်တာပေါ့ကောင်းကျိုးကပေးတော့ပေးလိုက်တယ်ပေးပြီးပြီးသွားပြီဆိုမခိုင်ရင်လည်းဘာဖြစ်လဲမတင့်တယ်ဘူးတခါယဟကရိယာစိတ်ဆိုတာပြုတာများသဘောစိတ်မဟုတ်ဘူးလားသို့တော့မခိုင်မြဲတဲ့အတွက်ကြောင့်လေမတင့်တယ်ပြန်မူဒါဆိုရင်ပြောချင်တာကမတင့်တယ်သောစိတ်သည်30မရှိဘူးလားအဲ့ဒီမတင့်တယ်တဲ့စိတ်30တဲကိုကြည့်လိုက်ရင်မကောင်းတဲ့စိတ်က12ပါအမြင့်မရှိတဲ့မခိုင်တဲ့စိတ်က18ပါအကုသိုလ်သည်ဘာကြောင့်မတင့်တယ်တဲ့အတောဘနာ3တလေမကောင်းလို့မတင့်တယ်ဘူးပြောတာအပြစ်တွေရှိလို့လည်းမတင့်တယ်ဘူးလို့ပြောတယ်
ဟုတ်တယ်လားပြီးရင်မကောင်းဂျိုးကိုလည်းပေးတတ်လို့လဲမတင့်တယ်ဘူးဆိုတော့အဲ့ကမခိုင်လို့မတင့်တယ်မကောင်းဂျိုးကိုပေးတယ်တွေ့လားအကုသိုလ်ကပေးမယ်အကျိုးဒီဒါပဲအကုသလဝိဘက်ဒီမကောင်းဂျိုးကိုပေးထားတဲ့အတွက်မတင့်တယ်ဘူးနောက်တစ်ခုကုသလဝိဘက်ကြတော့ကောင်းဂျိုးဆိုတင့်တယ်ရပြန်မခိုင်ရဲလို့မတင့်တယ်ပြန်ကရိယာဆိုတာယဟန္တာတွေမှာလည်းဖြစ်တယ်လေပြုကမြဆိုပေမဲ့မခိုင်ရဲလို့မတင့်တယ်ဒါကြောင့်လွယ်လွယ်ရင်းပြောရင်အတောဘနမတင့်တယ်ဘူးဆိုတာဒီမကောင်းရင်လည်းမတင့်တယ်သုံးကြတယ်မခိုင်ရဲရင်လည်းမတင့်တယ်ဘူးဆိုရင်စိတ်အခြေ89ပါးတဲ့ကအတောဘနဆိုတဲ့မခိုင်ရဲတဲ့စိတ်30ကိုနှုတ်ထလိုက်ရင်ဘလောက်ကြံမလဲ50ကို89တဲ့က30ကိုနှုတ်လိုက်ရင်59တခါ121တဲ့က30ကိုနှုတ်လိုက်ရင်90ဘာသည်ဒါကအတော်ဘနာမတင့်တယ်ဘူးဆိုတော့89တဲ့မှာမတင့်တယ်တာဒါပဲပါတယ်ဆိုရင်ကျန်တဲ့59သည်တင့်တယ်သောစိတ်ဖြစ်မသွားဘူးလားဒါဆိုရင်တင့်တယ်တဲ့စိတ်ပေါင်းဘယ်လောက်ရှိသလဲ59 90တင့်တယ်တဲ့စိတ်ကိုဘာလို့သုံးလဲသောဘနာစိတ်ဒါကြောင့်တင့်တယ်တဲ့သောဘနာစိတ်သည်အကျဉ်း59အကျဲတင့်တယ်တဲ့သောဘနာစိတ်59ကိုတွက်ကြည့်ရင်ဒီထဲမှာကာမစိတ်သေးကတင့်တယ်တဲ့ကာမသောဘနာက24ပါတယ်ပြီးရင်မဟေဂုတ်စိတ်က28ပါပါမယ်လောကုတ္တရာစိတ်ကအကျဉ်းရှိအကျဲ40မပါသွားဘူးလားဒါပဲပေါ့ဒါဆိုရင်ကာမသောဘနာ24ကိုသတိထားကြည့်အောင်ကာမသောဘနာ24ဆိုတာမဟာကုသိုလ်မဟုတ်ဘူးလားကုသိုလ်လုပ်ရင်လဲတင့်တယ်တာပေါ့ကုသိုလ်ရဲ့အကျိုးမဟာဝိဘက်ဒီသူကမခိုင်မြဲတဲ့ဟာမဟုတ်ခိုင်မြဲတဲ့အတွဲတင့်တယ်ပြန်တယ်မဟာကရိယာဆိုရယ်ဖရာယဟန္တာမှာဖြစ်တာရောမပါဘူးလားဒါကြောင့်ကျမကခုနပြောတာတင့်တယ်တယ်ဆိုတာကောင်းမှုတွေလုပ်ရင်လည်းတင့်တယ်တယ်ကြက်တည်ရှိတယ်ကောင်းတဲ့အကျိုးတွေခံစားနေရင်လည်းဟုတ်လားပြီးရင်ကောင်းတာတွေပဲဖြစ်ပြီးတော့မကောင်းတာတွေအကုန်ပယ်သွားပြီးတဲ့ဖရာယဟန္တာတွေမှာကြတော့ပြုကမြာလေးဖြစ်နေအောင်တော့တင့်တယ်တယ်ကျမတို့ကပြုကမြာလေးမှာကျမတို့မရှိဘူးကျမတို့ကပြုကမြာမရှိဘူးပြုဟုတ်ပြုနေတာဟုတ်လားမကောင်းတာဆိုလည်းအယပယပြုတယ်သူများသွေးထုတ်ပြီးလဲပြူတာပဲကောင်းတာကြရင်လဲအာရပါရလောက်တာရှိတယ်လို့မလောက်ချင်မကန်ချင်သူများတိုက်တော့မှလောက်တာအောင်မရှိဘူးအဲကြောင့်ကျမတို့မှာပြူကမျှအောင်မရှိဘူးဒါကြောင့်ပြူကမျှဆိုတာငါတို့ပါဖြစ်တာလို့မထင်နဲ့ပြူကမျှသည်ဖရာယဟန္တာတွေမှာပဲဖြစ်သွားတယ်နားလည်ပြီနော်ဒါကြောင့်တင့်တယ်တာကိုကြည့်မဲဂုတ်နဲ့ဆက်ခွန်လဲကြည့်ကြည့်လိုက်မဲဂုတ်ကုသိုလ်ကိုရောမရှိဘူးလားကုသိုလ်မဟုတ်လို့လဲတင့်တယ်ဇန်ကုသိုလ်လေလောကီဇန်ကုသိုလ်မဟုတ်လဲတင့်တယ်တယ်မဲကဝိဘက်ကိုဆိုတာသူ့ရဲ့အကျိုးမဟုတ်လို့လဲတင့်တယ်တယ်ဖရာယဟန္တာတွေရတဲ့ဇန်ကြတော့မဲကုကရိယာဇန်မဟုတ်လဲတင့်တယ်တယ်တင့်တယ်တာတက်သေးရှိတာပဲပေါ့ဟုတ်ပြီနော်ဒါဆိုရင်လောကုတ္တရာကိုချောင်းကြည့်လိုက်တော့လေကုသိုလ်၄နဲ့ဝိဘက်၄ကုသိုလ်20နဲ့ဝိဘက်20ပဲမဟုတ်ဘူးလားကောင်းကုသိုလ်မဟုတ်လို့လဲတင့်တယ်တယ်ဘလကုသိုလ်လေအကုသိုလ်တွေကိုအမြင့်ပြတ်နိုင်တဲ့မဲကုသိုလ်မို့လို့ပုတ်တင့်တယ်ပေါ့။မဲလေအကျိုးဖလှဖြစ်နေတဲ့အတွက်ကြောင့်လေတင့်ကြတယ်ပေါ့။အကုသိုလ်ပယ်တတ်တဲ့အတွက်ကြောင့်လေတင့်ကြတယ်။မတင့်တဲ့အကုသိုလ်ကိုပယ်တတ်တဲ့အတွက်ကြောင့်လေတင့်ကြတယ်။မတင့်တဲ့မှုတွေအကုန်ဖယ်ရှားပလိုက်တဲ့အတွက်ကြောင့်လေတင့်ကြတယ်။ဟုတ်တယ်လား။မတင့်တဲ့အကုသိုလ်ကိလေသာတွေကိုငြိမ်းအေးစေတဲ့အတွက်ကြောင့်လေတင့်တယ်ဒါကြောင့်ဒါတွေကြောင့်တင့်တယ်တဲ့စိတ်ဒီသောဘနာစိတ်မဟုတ်ဘူးလားဒါဆိုရင်အဲ့ဒီသောဘနာစိတ်ဖြစ်အောင်တင့်တယ်တဲ့စိတ်ဖြစ်အောင်ချဲ့လယ်မဲ့စိတ်ကိုမှီပြီးတော့စိတ်ကိုချဲ့လယ်မဲ့စေတသိက်ဒီသောဘနာစေတသိက်ဒါလေးသင်ပေးခြင်းလားကျမတို့ကစေတသိက်ပိုင်းရောက်လာရင်ဟာစေတသိက်ပိုင်းကကိုယ့်အတွက်တိတ်ဆိတ်သွားတာမဖြစ်စေချင်ဘူးအစိတ်ကိုကြေထားရင်စေတသိက်ကိုတက်ပါသွားမယ်ဒါကြောင့်စေတသိက်အုပ်စုစိတ်ကိုမှီပြီးတော့စိတ်ကိုချေလဲတဲ့စေတသိက်အုပ်စုကသုံးအုပ်စုပဲရှိတဲ့အထဲမှာအညတမန်းဆိုတာဘာမှမသိခဏဖဲ့ထားလိုက်။နောက်တဲ့အုပ်စုကိုကြည့်လိုက်တော့အကုသိုလ်စေတသိက်ဆိုတာအကုသိုလ်ဆိုတာကျမတို့နဲ့မစိမ့်ရင်းနေတယ်လေ။ဟုတ်ဘူးစိတ်တိုင်းတော့ကရင်းနေတာပြောတာ။အော်အေးလောကမှာလည်းရင်းနေပြီးသားဓမ္မကတော့စိတ်တိုင်းတင်မှရင်းနေတာဟုတ်လား။လောကကတော့ငွေကြေးရအောင်ရင်းနေနေတာ
婆婆娘说当地亚马利亚人他说哎呀的姑姑妈罗嘎江他妈江那哭戏的罗嘎的妈你的妈的罗嘎江呢他妈江说呀的妈你呢你来了对了他妈江他说谁搬手了这个阿姑都谁把娘手了他妈江你呢对妈地了呢都都阿姑都都不得呀罗嘎的妈没得呀为呢在哪里阿姑都把这个不会背着你呀没事的有呢阿姑都把这个大背怎么说啊是从啊压你嘛好的啦 PhD 的把你了嘛好啦现在关你们啦没关啦老爸把这个不会呀哈阿公老爸嘛就是老爷嘛多大把这个不会呀所以妈妈记得变嘛啦变这些的然后下来快靠一边哪位怎么没睡眠哦哎你的玻璃是你的对怎么说啊妈妈那里个，咱们说也不话嘛，单的呀嘛，撇开那里，娘给来做掌心的皮带，他讲，咱们说阿姑都谁，阿姑都谁的对，十里八的，谁个米皮吃来了？阿姑都谁，十里八撇来，第一另我娘的，那如果多不拿谁的对，老师，多不拿谁的对。那生啊苦的呀嘛多不拿谁的对那生啊个谁个米比罗切来来也多不拿谁拿着个故事的多不拿说了定得了没了定得了谁的对的切来来路定得了谁撇来的所以而你多不拿谁撇啊了高那么高呢马哈苦都谁撇啊没马哈威伯谁撇啊没马哈格瑞亚谁撇啊没没黑狗孤独威伯格瑞亚撇啊没老狗的啦孤独威伯的撇啊啦刚啷么刚啊哎你路撇啊路别的欧苏西尼的哎啦个谁个米比罗谁个切来的谁的对贴个那生啊巴多定这个定的啊路别的谁的对那生啊巴多不拿谁的对多不拿谁的对那生啊巴切来来人多不拿谁撇来的阿姑都谁的对切来来人多不拿谁的对切来来人他说你这么说谁帮我定那看嘛阿多不拿谁多不拿谁那苦亏没说阿多不拿谁个东西多不拿谁个拿着哥哥在这边包你是在哥哥呀那是的而你阿多不拿谁个那片点可以阿姑都谁谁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 谁好啦他说你谁个东欧是回来阿姑都谁谁谁吧等下拿套呢阿黑谁谁谁吧多不拿谁拿着哥哥在这好啦好的啦他说阿姑都谁撇啊切来的阿姑都谁的对十里八戏的阿黑谁撇啊切来的阿黑谁的对没事好啦多不拿谁撇啊切来没多不拿谁的对那是啊啊，哪来多啦？四个，四十三个，哎呀，那是呢，这个，怎么说啊？东欧数么亏呗呢？那欧数亏没输赢？阿多不拿，东西呢？多不拿，阿是个，个是的，没有啦。大哥，阿多不拿是东西个，那欧数太贵赢。阿姑都谁个十二八阿黑谁个十七八多不拿谁个多不拿谁个阿是姑姑是的好啦东欧数回来阿姑都谁十二八阿黑谁十七八多不拿谁阿是姑姑是的阿里嘛谁的对手啦谁个米比罗谁个切来啦谁的对路都没没啦大里个谁啊，怎么说？阿波西亚那边咯，新三爷呢？这边个谁的队伍领路多嘛？他说：“谁的队伍的嘛？谁个米比咯？谁个切来啦？冇啦？谁的队伍不老实嘞？俺是那爸妈，谁的队伍啦？谁个米比？谁个切来的说？阿姑都谁撇啊？切来来嘛个？阿姑都谁的队伍？那吧，十里吧，怎样？”好的了，多不拿谁撇啊？谁来来没谁的对个？多不拿谁的对？那是哪路？怎么路？等来呀嘞？
都到四个字来着，爱谁不收啦？爱谁撇啊？切来的阿嘿，谁的对路？阿妈妈是的呢，冇不啦？是的啦，是不？哪里有念？哪来啦？四个奥数可以喏，阿古都四十呢吧？阿嘿谁四十吧？宝贝那谁阿谁个过十的路，快路秒啦？谁的对手啦？谁个秘密？谁个切来的输赢？阿古都谁撇样？切来嘛个？阿古都谁的对？十里吧，大的，就话路来看路亚拉秒了。亚拉伯好大伯，谁个秘密？谁个切来啦？谁的对手了？阿古都谁的十里吧？切来路？阿古都谁三十八撇亚拉伯？好啦，他说人谁个定的啊？就留的，多不拿谁的对个不老实嘞？都切来来路八撇多嘞？多不拿谁？伢是哥哥说的说，他我们讲啦，他说人谁嘛讲你的哩，阿爷谁讲你啦？阿爷谁撇啊？切来多阿爷谁的对路了？不是不行。哎，你那样嘛，巴黎阿萨文拉来说，阿黑谁的对路没收到白呢？巴谁的对个哩文拉来说，伊伢他们说的，伊伢。哪里要对你了呢？一样的妈妈路都没，一样的妈妈谁的对路都没，一样的妈妈谁的对说的阿姑都谁的对阿姑都谁的那哟好多啊阿嘿谁的那哟等你阿多不呢谁的那哟多的呢谁的那哟那哭死了吗先来路一年的妈那谁的对路都他说你谁的对的本来吧十多嘛一年的妈那谁的对过这么说你妈妈就来着的妈那我再听来的为啥吧你妈说了我比啥里里边边嘛记得在的大家为啥暴力起来说话了啊路速度高呢今天嘛提提咪咪累累变变我撇多了好的啦你比你呢太傻的路诶傻里看了呀的路不学学怎么样喏好啦英雷斯咖喱叫做下边里呢多了不学学面嘛累累变变嘿都给谁哟哈提啦呗别谁也拿出来提啦呗别谁也拿别谁要说对的宝们家别谁也拿出说话了哇不如骗满的太太的要不啦说句话了别说耶稣的哪里要的你要不啦这么说了说你那边边的包着都说没办法这个楼为啥包的也变得也一旦的多天哎呀别死多这边吧标暖的对哎呀就是骂多嘛他讲为什么说啊一年的妈那嘛把路为啥包车的时候你妈没有他啦他讲巴黎人啊一年的妈那巴黎古面马目标来着一年他们满个爷爷满牛了爷的路牛满路爷路没有马爷那段满路爷路没有爸爸呀呗一茶阿拉里的一茶一年他们呢谁的这个爷爷把那的呀嘞嘎鸡呢谁的这个嘎拉路他牛出家去一年他们呢一年他们个爷爷马爷茶把他一年的一年他们说了谁个那撇撇来阿多本那谁个多本那谁个我们修了阿多本那谁个那顾亏阿顾多阿黑个他说一年的门的阿多本那说的阿顾多谁的哟阿黑谁的嘛哟多本那谁的嘛哟那顾是龙嘛心内呢一对一年的门阿多本那说高吗没高吗没高吗说了马高哪个这么说哪的你面马子啊得楼呢都没马高说那楼没东西多不那说了高吗多不那说高呢属于啊多不那说马高吗多不那说得楼没东西呢说说的就懂了好啦好的啦说的说了吧就啦马高吗好的啦好的啦马说属于对没说吧不说他就说对没说吧不说对着没高母对着了没高母他被没没说吧不如都没没了说的没高母没说不高呢对
တိတ်ဆိုးတယ်တိတ်ဆိုးတယ်တိတ်ကိုမကောင်းတာပေါ့သဘောပေါက်လားဗမာစကားပြဿနာတွေတက်တယ်တိတ်မဆိုးဘူးဆိုတော့တိတ်အကောင်းကြီးတော့မဟုတ်ဘူးမြန်မာစကားအဲကြောင့်ကျမတို့မြန်မာစကား language တွေထဲမှာအခက်ဆုံးကျမတို့အင်္ဂလိပ်စာလို့ပါတော့အင်္ဂလိပ်လိုင်းခွင့်ရှာလွဲတယ်လွဲမှန်ကျမတို့ကနှုတ်မရဲတော့ထွက်တာဟဲ့လားအဲ့တော့အနောက်နိုင်ငံကလူတွေမြန်မာစကားလာတယ်မြန်မာစကားမှာအိတ်တာတစ်ခုတည်းကိုမျိုးစုံမှာအင်္ဂလိပ်ကဘလူးအိတ်အိတ်စလိပ်ပြီးပြီဟုတ်တယ်လားဘယင်အိတ်လဲစလိပ်အချေအိတ်လဲစလိပ်ပဲဒီမှာမဟုတ်ဖျားရှင်အိတ်တာကြတော့ကျိန်းနေမြတ်စွာဘုရားရှင်ကျိန်းဆက်တော်မူပါれဆရာတော်ဘုရားကျိန်းဆက်တော်မူပါれဘယင်ကြတော့ဆက်တော်ခေါ်ပါれဟုတ်တယ်လားကျမတို့ကမျိုးစုံသုံးတာသေရင်တော့မှစကလုံးကဟဲ့လားအင်္ဂလိပ်စကားသေတယ်ဆိုပြီးရောတစ်လုံးနဲ့ကျမတို့ကသေတာတော့မှသေတယ်အနိစ္စရတယ်ကွဲလို့ရစုံးပြီးပြန်လုံတော်မူတယ်ဘဝနဲ့ထန်ကြွသွားတယ်ပရိနိဗ္ဗာန်စမ်းနေဟောဟုတ်တယ်လားနတ်ရွာစမ်းနေမျိုးစုံသုံးညတယ်ဒါကြောင့်ကျမတို့အခုလေမြန်မာစကားမှပြောချင်တာမကောင်းဘူးဆိုပါလေစိုးတယ်ကောင်းနေပေါ့ဒါဆိုရင်အညတမန်ကိုသုံးတဲ့အခါမှာမကောင်းတဲ့အတောပနာတွေနဲ့ရောကောင်းသောတောပနာစိတ်တွေနဲ့ရောနှစ်ဖက်စလုံးကိုနှီးပြီးတော့ဆယ်လေတတ်ဆက်ဆန်တတ်တမာနာဆိုဆက်ဆန်တတ်တဲ့အတွက်ကောင်းဆိုနှစ်တန်ခတ်တိုင်းညံခတ်တိုင်းညံနဲ့ဒါကြောင့်ညံနေဆိုရဲစကလုံးသုံးနေဒါကြောင့်အညတမန်စေတသိက်ကိုလေရှေးလုံးကဟလာဆရာတော်ကြီးတွေကဘလို့နာမည်ပေးလဲဆိုဘကိုးစာတဲ့ဘကိုးစာနဲ့တူတဲ့စေတသိက်တဲ့ရှေးတော့ကဘကိုးမျိုးသည်ပင်လေကန်းချီနဲ့ကဲ့ရဖဲဒါကြောင့်ဘကိုးမျိုးကဘာထွက်လဲဆိုစားထွက်ဟုတ်တယ်နော်ဒါကြောင့်ဘကိုးကထွက်တော့စားသည်တဲ့ကောင်းနေဆိုတဲ့ဟလာတန်တရားရေတဲ့ထဲ့တာပဲဆက်ဆန်တာပဲဟုတ်တယ်လားချင်းဟင်းနဲ့လဲထဲ့တာပဲငပိကြိုးလို့ပေါ့နေလဲထဲ့တာပဲကောင်းနေသေးလဲပါတယ်နောက်ဆုံးလက်ဖက်ရည်ဖြော်ရင်တောင်မှလက်ဖက်ရည်ကကောင်းနေဆိုတာလက်ဖက်ရည်ဖြော်နီးတဲ့မှာစားလေးအနည်းငယ်ထဲ့တာပါလားမပါဘူးဒါကြောင့်လက်ဖက်ရည်ကောင်းတစ်ခွက်မှာစားနည်းနည်းထဲ့ရအများကြီးတော့မထဲ့နဲ့သွားမှာပဲဒါကြောင့်ကောင်းဆိုးနှစ်တန်ဘယ်ထဲပဲထဲ့တဲ့စားရဲ့တတ္တိယဉာဏ်နာပဲတဲ့ဒါကြောင့်ကောင်းဆိုးနှစ်တန်ခတ်တိုင်းဉာဏ်ဒီမှာစောက်ထဲမှာပါတယ်ဓမ္မမိတ်ဆွေများစာမျက်နှာ40မှာအညတမန်းဆိုတာတွေ့သလားအညတမန်းကိုပုတ်ဖြတ်ရေးအည plus တမာနအညအပေါင်းတမာနအညဆိုတာတဘာသောတရားတို့နှင့်တမာနဆိုတာသဘောတူတယ်တဲ့သဘောတူသောစေတသိက်အဲ့တော့တဘာသောတရားတွေနဲ့သဘောတူတယ်ဆိုတာဘယ်လိုမျိုးပြောတာလဲတောပနစိတ်တွေနဲ့ဆက်ဆံရင်လဲသူဟာပါသွားတာပဲသဘောတူတာလေအာတောပနစိတ်တွေပါရင်လဲသူပါတာပဲဆိုတော့ဒီဟာလေးကိုသိနေတာတခါဒီမှာကြည့်ဓမ္မမိတ်ဆွေအညာတမန်စေတသိက်တိအာကုသို့စိတ်12ပါးကြာရင်လဲပါမယ်အာဟိစိတ်18ပါးကြာရင်လဲနှခုပေါင်းလိုက်မယ်အာတောပနာစိတ်30လုံးလဲတောပနာစိတ်50ကို61တွက်ရင်လဲဟရိစေတသိက်တိစိတ်ကိုမှီပြီးတော့စိတ်ကိုချေလေတဲ့နေရာမှာဟရိစေတသိက်73ပါးသည်စိတ်အကြီး89စိတ်ကျ121ပါးလုံးမှာပါရမယ်ဒါဆိုရင်ဒုတိယတလွာဆယ်မတော်ရေးချူတိတ်တိတ်လွယ်သွားပြီအညတမန်းစေတသိက်73ပါးလုံးသည်စိတ်အကြီး89စိတ်ကျ121ဘာလုံးနဲ့ရှင်တော်စေတသိက်တွေလည်းပါလိမ့်မယ်အဲ့ဒီအညာတမန်စေတသိက်တွေအာကုသို့စိတ်တွေမှာရှင်တော်စေတသိက်တွေ့ရင်လည်းပါရမယ်အာဟိစိတ်နဲ့ရှင်တော်စေတသိက်တွေ့ရင်လည်းပါရမယ်သောဒနာစိတ်တွေဖြစ်တဲ့ကာမသောဒနာမဟေကုလောကုတ္တရာကြိုက်တာလားမဟာကုသို့၌ရှင်တော်စေတသိက်ဆိုလည်းသူပါမယ်မဟာဝိဘေစိတ်နဲ့ရှင်သောစေတသိက်လည်းပါမယ်ရူပအရူပမဟေကုတ်စိတ်မှာဆိုလေလောကုတ္တရာစိတ်မှာပါလိမ့်မယ်ဒါကြောင့်အညာတမန်စေတသိက်တွေခြုံပြောရင်အာတောပနာဆိုတဲ့ဆိုးတဲ့စိတ်တွေမှာရောတောပနာဆိုတော့ကောင်းတဲ့စိတ်တွေမှာကောင်းတဲ့စိတ်ကောဆိုးတဲ့စိတ်ကောကောင်းတဲ့စိတ်ကောဆိုးတဲ့စိတ်ကောကောင်းဆိုးနှစ်တန်လုံးနဲ့ရှင်းနေတဲ့ရှင်းတဲ့နေရာမှာဘယ်နေရာမှာပဲဖြစ်ဖြစ်
开来路是俺这的特地是的，不过啥呢？住的，那叫江苏那镇开大年，好啦，立马不录音了。他妈他妈一年得了大的，他谁弄啥？然后谁弄啥说了？等你下面，来的三六皮阿姨他的不能没他单开嘛，得了大说十栋，得说栋没？喏，得了大说十栋。他们一年说罢了，表面一他了，一年他们，那甘肃那镇开张年，他们一年得热大，家不忘嘛他，怎么说甘肃那镇开张年说不过山那住到，谁的对过表吧，他谁的对俺说那把对那家里不过山没把握，喏他说，而且嘞啥话把对嘞说没对无所谓没骗嘞，不过山那住了说把握没你了。把路不过沙路表啊大嘞，刚来铁马哦，收来铁马哦，阿多本那多本那收嘞，刚来谁收到谁那故事老马，现在谁的对？阿丽妈妈的丽她怎么没睡呢？人家他们谁的对个？阿龙呢？十三年，他妈那说都你嘞，阿古都谁家人嘞？么刚来阿古都谁妈嘞？都啊都你说把没？么开呢？阿黑谁家人嘞？都你说都不都比把没？真正的多不拿谁的嘛嘞？得保住尾巴没说了，怎么说啊？老说人谁的苦对人，白谁的对新的来路对呀了是没？谁的对在干劲嘞？第谁的对的苦的，谁呢就撇的抽的说白谁讲巴们来说对呀？哎，你讲第这位对人刚刚对的，他讲一年他们谁的对的？啊，多不拿谁的嘛哟？多不拿谁的嘛哦？那牛是老马。病毒姐姐，他保住不了。病毒姐姐说：“谁是谁过的呀？那谁的八楼嘛？”病毒姐姐先难到，谁的在二十倍？哎，那叫阿古都谁的家来都八没？那看你嘞，阿黑谁家来八里没？病毒嘞，多不拿谁？慢的娘嘛来都八没说，阿龙嘛，谁是谁过的呀？那谁的嘛？病毒姐姐八拉提的二十，哎，你妈妈阿古都谁的在十里八嘎罗？阿古都谁偏千里没说？这几样？阿姑都谁家人？白谁的对吧？阿姑都谁便宜？一年他们谁的对十多万来八亚没？都给我们搞起来的。阿姑都谁的对十六万来八没？不老八没？谁的对伢子那八的呀？那十块那八八的？周边的呢？亚米诺打这边也多了。多不拿谁的对干？起来来路多不拿谁撇的？没了。他说多不拿谁的对那十伢的白谁嘛来八没？大兵，多不拿谁撇来，白谁的对吧？多不拿谁的对来把门，一年他们谁的对来把门？说了，多不拿个那生啊，一年他们啊十多，都是十八年，准你，听着没？阿姑都谁的对的，白谁过米比罗切来来嘛嘞？谁撇昂切来嘛？撇的队长，阿姑都谁的十里八的，白谁妈的什么嘞？生了爸妈为什么这差妈来什么呀呀啦爸爸那谁的弟弟谁个秘密谁个切来来人白谁撇断了他说人爸爸那谁的弟那是阿爸的白谁妈大心的嘞爸爸谁妈的那是哥哥是弟妈大心的心的啦阿哥都是对十里八的白妈大心的呀比一年的门谁的对的？刚说那阵开灯眼，撇点对照，阿多不拿多不拿，那裤子老满，墩墩姐姐心不拉么心了？他说一年的门谁的对的？白谁的嘛？心么嘞？阿多不拿谁的嘛哟？多不拿谁的嘛哦？谁进谁谁过？大家提别个你身上了，提别个身上了没？提别个身上没？阿姑都谁生了八年？现在呢谁的对的？下边了，所以。都是在十里八，那现在困难吧？亚比，阿黑是十七八，撇来，白是的对八来没？在哪爸妈？怎么报的啦？这里查，多不拿是伢子过过日子撇来，白是的对八没？都是，哎呀，得多阿比，
好比喏，滴 idea 呢多嘛？怎么说啊？这边个那边咯，都有说嘞，别个男的把嘞是赚嘛？那讲谁的这一班的嘛，开普的嘛没选的，谁班接他呢？怎么阿妈看呢？谁班呐？接把子，谁的这的啊？来嘞呗，谁的这嘛？你呢？你的嘛？谁的这班嘛？谁的这个目的比咯？谁的这说啊？谁个目的比咯？谁个钱来嘞？谁呢？就撇在抽在在在，谁的这这苦来撇有充实？白色的对片，白色来路对了，但不要干你。然后再看白色撇来，白色的对把来说，顶下你，啊你你那你嘛，顶下你的得开大呗。大片没怎么没家伙，怎么等你来接的？怎么啥接的？奶奶开的？怎么你那你嘛等你来白羊接的？把你来说，但不要干你白羊接的，顶下你啊，面子没点断嘛。啊你你有他妈没收入来上班没？好比喏，他叫谁摆了个这样通路去，一路闹个这样的，喏，通路去，嗯，他里差喏，他妈没选。哎呦，谁的队伍尖，谁个尖的路啊？喽，谁的队伍单标看你有这么路顶嘛？哎，你路顶那边顶下你啊，面试没 A C 呗？哎，你那边谁的队伍 A C 呗？得打扮扮的，好的啦。哎呦，这么路三门开不喏？你身体刚刚硬，累的，这块没睡呢。亚米拉，打算点掉没？谁的背包不老实？谁的背手的吗？谁够蜜月？这个臭的的，对不？然后这些谁的背手的吗？谁的背勒克那勒巴边手皮肉？谁乃新皮肉？这不得呀，牙齿那把戏的，谁的对配？后面呢？哦，谁的对包牙齿那把的？奥数不能数多嘞，把的嘞。这个人现在多了，阿龙呢多了，都退退股进来的，对吧？阿龙呢嘛，对对对对，谁阿龙呢？谁呢？队长，一年他们谁的对十多吧？阿古都谁的对十六吧？一年的门数了，阿龙呢？转转接接个十多，十多遍吧啦嘞。阿杜都啊，十里，十里遍喏，爸妈们老，生阿们老，得十多来，那生啊，得十多来，那生啊，十多，十里，那生，十多，十里，那生啊，十多，说的是的对，难没掉。十多嘛，十里。那生啊，表演多没？表演多没？一年的门谁的对？阿姑都谁的对？多的那谁的对？房谁的对？伢子那把？哎你妈，阿姑都谁？一年的门谁的对？说的吗？谁阿龙呢？谁阿龙都表来的，谁阿龙呢嘛？谁讲你哟？谁说的哟？谁阿龙嘛？转转接接，心内都是的对过，一年的满是的。大家谁阿龙嘛？谁讲谁说谁阿龙嘛？转转接接，心内呢对，一年的满是的。十多嘛，心内呢谁也 area 包嘛？是谁过的呀？那是的包嘛他。好比喏，比人阿古都说的对十里吧，阿古都说的对数啦，谁个米比谁个吃来烂，阿古都谁骗不到啦。他说阿古都说的对十里吧，现在喏谁嘛？阿古都说的对。等你阿古都说的对十里吧，吃来木匠骗来没谁嘛？阿古都说的对。宝贝那说的对那生阿吧，吃来木匠骗来没谁嘛？杨表妹，一年的门谁的对十多嘛？现在拿谁包？是谁过的呀？那是的 ，right？ 阿姑都谁的礼吧？现在拿谁的对吗？谁吗？爸爸那谁的那是阿爸？现在拿谁吗？表面见多没？阿姑都谁生了八奶？现在你谁的对吗？阿嘿是十七八，现在米是的对吗？明年的麦是的对，是的
gaba na se nga se go go se ti si nai no se te te do ma นั่นแหละตั้วบิหอบพี่เนาะโอเคดาลิဖြစ်มั้ยดาส่วนไอ้ที่แท้ก็อัญญตมันสิทธิ์ตะไทสะ 3 อัญญตมันสะลုံးมองตริถาเมอาเยอะปิ่นดากะญะลีดากะญะลีดากะญะจีญะจีတွေ့ยิญะลีနှလုံးစင့်လို့သဘောပါနှလုံးစင့်တွေ့ยิအပေါ်တလုံးကိုအသက်တင်လိုက်တော့အာเยญะလီတက်ကအင်းญะလီရေညအင်းညตาเยตမယေချာမာ มาเยชะนันตะตื่นไล่တော့อัญญตมันอัญญตมันเสดะเตยสู่ได้สိတ်อาลုံး၌တွင်တွင်เจเจရှင်နိုင်တော့อัญญตมันเสดะเตยปองอเยอะด้วย 73 ตัวရှင်နိုင်တယ်ဆိုတာကိုသိသွားပြီအဲ့ဒီအညာသမန်းစေတသိက်မှာအောက်စုနှစ်အောက်စုပါလိမ့်မယ်အောက်စုနှစ်အောက်စုမှာနံပါတ်1အောက်စုကတဘာတဘာတစ်ခုစေတတစ်ခုတာဒရဏဆိုတာတစ်ခုစလုံးပေါင်းတတိထားတဘာစေတတာဒရဏစေတသိက် 9ပါတေးပကိန်းစေတသိက်က6ပါပကိန်းစေတသိက်က6ပါဆိုပြီးတော့အညာသမန်းစေတသိက်73ပါမှာအောက်စု2အောက်စုပါတယ်ပထမအောက်စုကတဘာစေတတာဒရဏစေတသိက်9ပါ ပကိန်းစေတသိက်6ပါဒါဆိုရင်တဗ္ဗဆိုတဲ့စကားလုံးကိုပြောတော့မယ်တဗ္ဗရဲ့အဓိပ္ပာယ်ကအလုံးစုံအလုံးစုံ means ညီမလိုနောက်တနည်းပြောရင်အလုံးပေါ့အလုံးစုံလာယူအလုံးစုံလာကြတယ်လို့ပြောရင်အလုံးမယ်ပေါ့အလုံးစုံဆိုတာဟုတ်လားရှေးစကားခုခေတ်စကားဆိုအလုံးအကုန်လုံးဒါလို့တုံးတာတဗ္ဗဆိုတာအလုံးစုံဟုတ်လား တဗ္ဗတတ္တာဆိုလို့ရှင်လေတတ္တဝါအလုံးတဗ္ဗတတ္တာဆိုတဗ္ဗနဲ့တဗ္ဗနဲ့အတူတူပဲတဗ္ဗတတ္တာတဗ္ဗပါဏတဗ္ဗဘူတာတဗ္ဗပုဂ္ဂလာကြားဘူးလားလည်းမသိဘူးမကြားဘူးကြားဘူးပဲဟုတ်လားဓမ္မမိတ်ဆွေများအေးမပြားဘူးတဲ့သူမပြောတော့ဓမ္မမိတ်ဆွေကြားဘူးလား จ้าผู้บิดาตุแลตีปี้ได้ด้วยจ้ะไม่เปล่าหรอกหอดล่ะธรรมะไม่เสร็จเนี่ยตัปปะဆိုတဲ့အဓိပ္ပာယ်ကအလုံးစုံအလုံးစိတ်တဆိုတာပါလဲစိတ်ဒါဆိုရင်တัปปะစိတ်တလို့ပြောရင်အလုံးစုံသောစိတ်တနည်းစိတ်အလုံးစိတ်အလုံး means စိတ်အလုံး စိတ်အားလုံးတဗ္ဗစိတ်တလို့ပြောလိုက်တာနဲ့စိတ်အားလုံးမဟုတ်လားစိတ်အားလုံးဆိုရရဘယ်လောက်လဲ89တရာ21တခုမှမကြံဘူးတဲ့စိတ်အားလုံးနဲ့ပါဒရဏတဲ့ဆိုအမြဲတမ်းရှင်းနေတဲ့အမြဲရှင်းနေတနည်းရှင်းနေဆိုလွန်အောင်ပြောလိုက်တကယ်တမ်းပြောရင်ဆက်ဆံနေတဲ့ဘာပြောမှန်း